ရှင်အဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်ရှင်အဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမၼဒတောက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစ်စီတစ်ဆောင်အပိုင်း၄၆တရားတော်ကိုနားကြားတော်မှာဖြစ်ပါလေရှင် ဘဝဖြောင်ချောင်းတစ်စီတစ်ဆောင်ပြောတာတဲ့နေရာမှာကို့ဘဝကိုကို့ဖြောင်းအောင်ရှောက်လန်းခဲ့တာတွေပြောတာလည်းပါတယ်ကို့ဘဝကိုသူများဖြောင်းအောင်လုပ်ပေးခဲ့တာတွေလည်းပါတယ်ကိုကရောသူများဘဝကိုဖြောင်းအောင်လုပ်မပေးနိုင်ဘူးလားဆိုတာတွေလည်းတဖြည်းဖြည်းချင်းနဲ့ပြောလာပေးရမှာလူဆိုတာတဦးတယောက်တည်းနေလို့မရအများနဲ့နေရ လူဆိုတာတကားပိတ်ပြီးနေလို့မရအောင်အများနဲ့နေရလူဒီတူဦးနဲ့တူဦးဆက်ဆံတဲ့အခါပြောကြဆိုကြတဲ့အခါလူတူဦးတယောက်ရဲ့ဆက်ဆံမှုပြောမှုဆိုမှုကြောင့်လူတူဦးတယောက်ဘဝကြီးဖြောင်းသွားနိုင်အဲ့ဒါလိုပဲလူတူဦးတယောက်ရဲ့ပြောပုံဆိုပုံဆက်ဆံပုံကြောင့်လူတူဦးတယောက်ဘဝကြီးကိုယ်ကောက်သွားနိုင် လူတူဦးတယောက်ကလူတူဦးတယောက်ကိုယ်တယ်မကပါဘူးလူတူဦးတယောက်ကြောင့်ပတ်ဝန်းကျင်ကြီးကိုယ်ကောက်သွားနိုင်လူတူဦးတယောက်ကြောင့်ပတ်ဝန်းကျင်ကြီးဖြောင်းတန်းသွားနိုင်ပတ်ဝန်းကျင်ကြီးတစ်ခုလုံးကြောင့်လူတယောက်ကိုယ်ကောက်သွားနိုင်တယ်ပတ်ဝန်းကျင်ကြီးတစ်ခုလုံးကြောင့်လူတယောက်ဖြောင်းတန်းသွားနိုင်ဘုံဘုံတို့အတိကြပြောရင်၆တန်း၆တန်းဖြည့်ပြီးကဖြည့်ထားပြီးတော့ကြောင့်ပြည့်ရဘုံဘုံတို့အော
ဒီ၃ယောက်တန်းစီပြီးတော့သူက၄တန်းသိမ့်မင်းကိုဖုတ်တုတ်လို့လည်းခေါ်တယ်ဝဝတုတ်တုတ်လေးအဲ့ဒီတုန်းကအဖေကမော်လမြိုင်မှာဘွယ်ကအမေကစကိုင်းမှာကြံနေတယ်အဖေအကိုအမေအမအရင်အဘနဲ့အချီခေါ်တယ်သူတို့တွေကမော်လမြိုင်အဖေဘွယ်ကလည်းစီလိုက်ကြတွားကြအဲ့တောင်စုံးမှာအမျိုးတွေရှိတဲ့အမေနေခဲ့တဲ့အရာအမေအမျိုးတွေရှိတော့အဲ့ဒီကိုသွားကြတောင်စုံးဝင်နာနာပြီးတော့မှမော်လမြိုင်သွားမော်လမြိုင်သွားပြီးတော့မော်လမြိုင်ကဇက်ကားကြီးနေအရင်တော့ကတော့စိန်ဘူကေများဘူကေအထက်အညာတခွင်တနိုင်ငံလုံးကတော့စိန်ဘူကေများဘူကေနောက်ကြတော့မော်လမြိုင်မှာကတော့ရွှေမန်းများသူသားကြတော့မိုးပြန်တူးနိုင်မင်းသားဘုံမလို့ထက်နေတဲ့အသက်ကြီးဖြစ်ကျင်တော့မော်လမြိုင်ကနေဇက်ကားကြီးနဲ့စစ်တောင်းလာကစစ်တောင်းမုတ်ပလင်မှာပွဲလာကပါသွားတာပေါ့ခိုးကြတော့အဘရဲ့အကြီးရဲ့အဲ့ဒီမင်းသားရွှေမန်းများလွင်သူတို့အသက်တူရွယ်တူမိတ်ဆွေတငယ်ချင်းနေဆိုရင်းနှီးနှီးဆက်ဆံလိုက်ကြအဖေရောပါတာပေါ့အဖေလည်းပွဲတို့ညီကူနှစ်ယောက်ပါလေလူကြီးတွေရဲ့အတိုင်းဝိုင်းမှာကလေးလေးနှစ်ယောက်တည်းဘယ်မလဲပျော်စရာဘယ်မလဲစိတ်ချမ်းသာစရာသူတို့ဟာသူတို့ညပွဲဒီကားကြမဲအဘလုတ်တဲ့လူပါလေသူကအရင်ပွဲကားခဲ့ပြီးတော့ရှင်မြင်လို့အဖေလုတ်တဲ့လူကတော့ဇက်ပွဲကားသူတို့ကဝင်ကားတို့ညီကိုနှစ်ယောက်မှာဖြင့်ပြင်းလိုက်တာမုတ်ပလင်ကဘာပွဲစအလူပွဲလားဖျားပွဲလားတော့မသိတော့ဘူးလေခွင်းနေထဲမှာလေရိုးပြတ်တော်ရင်ဖြတ်ပြီးတော့မှလေကတင်းကွင်းထဲမှာဇက်ယုံကြီးထိုးလို့ညဆိုသူတို့ကပွဲကနေဆိုအိတ်တို့ညီကိုနှစ်ယောက်တည်းတွေ့ကြည့်ရှောက်စောလို့ကလည်းမရဟိုဘက်ကြည့်လဲလေခွင်းဒီဘက်ကြည့်လဲလွယ်ခွင်းရွာအပြင်ပဲရွာထဲသွားလို့ကလည်းမဖြစ်လူကြီးပါမှာသွားပြောတယ်ဖို့တုတ်ကအခုပြန်냐ဆိုစကိုင်းကိုစိတ်ထဲမှာအဖေပါလို့ငါတို့ကိုဂယူမစိုက်တာလေခေါ်လာတဲ့အဘနဲ့အကြီးနဲ့ငါတို့ပါလို့ဂယူမစိုက်တာလေ
Eddie Zamina, the Lugidia. Marukalina go baluka, you must either. Cogere a banner at Gia, Marukalina go baluka, you must either. Eddie Zamina, the Lugidia, Marukalina go baluka, you must either. Say, Deputy, Cogilia Bianni, me baby, I'm on the guide. Twenty sit down so that Leguin do eat a yawn in a mobile. Tiani Molomia, Molomia, Donzombian, Donzonga, Nibiro. Pagubian, Paguani Sagaimbia. Dame Pumpunga Tuagaria, Eddie Lang, you Makeda Makeda. Payapalu, the ones that could be and be all the logo, eight on be all nine. Sit down, Garnet, like Eddie Garland, Ebro Molomian, Dom Molomiani, Donzo, Pura Dome, Yatam Matar, Donzo and Pagubiame, Paguani Biro, Sagaimbia, Medu Matar. Kunyiku bio on Tara, bo, kunyiku sechanda on Tara. Nikulina yogazania. Lego at him. Paludangazan lukaza, mango mati ukazan. Now jar of beam mantido. Lugidia barrels of poet take up. Mammy. Oh, Obra Suda Gare, Alulera Gare, Zadi Gare, Piazadi Gare, now Baini Gare. Piazza Tema, Alulera, so may, Mohin long look be like. Pojida do her ha, Dizaga Galeri Babare, he bo. Then a carpa go jan and Mohin long lady would be like. Now buying Zato Jarole. Lawet of the Ramaka, Umia Sanijo. Amali Meza Doggy, Buro me, Soro. Tuma Barungaro, Galini Yama Barungaro. Mayma Tabi Doaroma Lona bo. Do Galini of Bare Kajara, Mima, your Dario, eh, lone upon the Rua Loja. Kuma Bueca Jena, Elu, Mumam Hoda. Drua, Dru Bueca, Wadana Babiro, Kuba Bueca, Tabiro, Piome, Omira. Dru Bueca, Bueca Jeno, Bueca Yalo, oh, Drua Dru Lugidi Pio, Macuma Bioli. Kuma Biora, Chowda. Sandene Guni Luyadi. Sadone Guni Luyadi. Kunyi photo they made Jaro Nilumia Mura Lugidi the only Manguye Since Haji de Edi Ayuegrega Lugidi a Palu Lungeri Ukuma Saidani Galidio Bolly Mibari a Palu Galidio Kuma Saidan Lugidi a Palu Galidio Kuma Saidan Kuyu Sabiano Lebe Turuka you Luchina Gide would swear to him because you Saida Turupchina Gide would swear to him because you Saida. ตรุเปียวราမျိုးကိုပဲကလေးတွေကိုပြောမယ်ထင်းနေじゃんခပါတယ်ဖုံဖုံကိုကိုကိုလည်းဘယ်လိုပြောရမလဲအဲ့ဒီကလေးကဖုံဖုံအဲ့ဒီစိတ်နဲ့ခံစားခဲ့ရတယ်ကိုညီကိုကိုစိတ်ချမ်းတောင်းထားတယ်ညီလေးဘာလုပ်ချင်ညီလေးညာပွဲစည်းတန်းလဲခြင်းလားညီလေးဘာလုပ်ချင်လဲစစ်တောင်းနဲ့သွားပြီးမုံစားခြင်းလားဘာလုပ်ချင်လဲသူ့ကိုဘယ်လောက်ပြောပြောပြောအောင်လုပ်ပြီးပြီးသူမပြောနိုင် ကိုယ်လည်းမပြောဘူးကိုယ်လည်းငိုချင်တာပေါ့ကိုကြီးလေးငိုနေတော့ကိုယ်ဘယ်လိုလုပ်ငိုသူ့ချောနေရခံစားမှုမှသိတယ်ဒီအတွေ့အကြုံမျိုးရှိဘူးမှသိပြင်းလို့ငိုချင်ကလားတမျိုးလူကြီးတွေကိုယ်ခယူမဆိုင်တာကတမျိုးဘာမှလှုပ်လို့ကြိုင်လို့ကိုမရတာကတမျိုးလက်ဝန်းပြင်းကြီးမှအကျေကြီးတတိုင်းမရှိပါဘူးထောင်ချနေတာတန်ဆိုးချက်မရှိပါဘူးထောင်ချနေတာတွေ့ဘူးကြုံမှုမှခံစား မိဘတွေကကိုသားသမီးကိုထောင်ချမှမသိဘူး။အော်အဲ့ဒီကလေးကငါသာအကိုငါသာအဖေငါသာအမေဖြစ်ခဲ့ရင်ငါညီလေးညီမလေးငါသားရဲ့သမီးတွေငါဘယ်လိုဆက်ဆံမလဲ။အဲ့ဒီအသီးလေးပေါ်လာ။အဲ့ဒီကပေါ်ခဲ့တဲ့အသီးနဲ့စောစောကတော့တားတယောက်ဆေးတန်းကြီးစားစားထားနေလို့အမေလို့တွေ့လူကဖုံးဆက်တယ်ဖုံးဖုံးဘယ်လိုလုပ်ရမလဲအကြံဉာဏ်ပေးပါ ਉ။ ตามอีเจนสกาเปียวอีซีซีเปียวบาดิเปียวมากูบาผิดฉินเนี่ยซาแจกไข่ญินนากะซะกูผิดฉินน่ะกูลุไข่ญินน่ะตะคู่มันไม่เปียวบานี่ตูบาลุฉินน่ะแลเมตูบาผิดฉินน่ะแลเมอะกูล้อๆเสตูลุฉินผิดฉินน่ะกูเมอะกูล้อๆเสตูลุฉินผิดฉินน่ะกูเมพี่รอลุไปไหนตะเหมียผิดอ่องลุไปไหนตะเหมียผิดไปไหลลุไปไหลตาดิลุไปเมบาดิต้าทะมีเนี่ยเสร็จสรรเนี่ยคามากูลุฉินน่ะบามันไม่เปียวเนี่ย กูผิดสิจินน่ะบ่มันบ่เปียวเนี่ย
ဘဝနဲ့ရင်ပြီးခံစားခဲ့ရမိဘတိုင်းမိဘတိုင်းဟာကိုလှုပ်ချင်တာပဲကိုတီးတယ်ကိုလှုပ်စီချင်တာပဲတီးတယ်ကိုဖြစ်ချင်တာပဲကိုတီးတယ်ကိုဖြစ်စီချင်တာပဲကိုတီးတယ်တစ်ဖက်ကကလေးဟာကိုနဲ့အသက်အရွယ်မတူဘူးကိုနဲ့အပျော်ခြင်းမတူဘူးကိုနဲ့ဆက်ဆံတဲ့ပတ်ဝန်းကျင်ချင်းမတူဘူးဆိုတာနားမလဲဒီလောက်မိဘနဲ့သားသမီးအသက်အရွယ်ကွာတာခဏထားအကူနဲ့ညီနေတော်မတူဘူးကွယ်အမနဲ့ညီမ
Eddie don't want you may add a tweet, John Lego. Pure Biafi. Tao Bio. Easy the yin in the Bio. Tapa Chinale. A Kuba Chinale, Kuba Lochin. She didn't look so beep, she like. Look, didn't look so beep, look. Look, be me, be look, be me. She didn't beep, she be. Twenty and the Labadusi, do. Falochin, look. Some church, move my channel. A cool lolos, they do looching up, chitching, and they go, go be look, beep, she that Brahma, I say. Not the Kuja, da. Da, say that online. Say that on Baluchin, the Leva Pigeon. That boy a lion, Baluchin, the Leva Pigeon. That in Oja lion, bear the Muyuan on a Baluchin, the Leva Pigeon. PVT me. A cool looching pitching out on Dudu Point Biobu. A queen may add it, da the medium. No Baluchin, the Pigeon is that. Point Biobu, Ninita, say Gujin, they don't machine. We were at the media, who balloots it in, balloots in a babchich. Now you go balloots in a babchich in it. We were at Nali, bit of maybe, and a lady go loose it in Pisit in Ali, Quinlon and the mere Quinlon be below line. To Rubawa address, balloots in a babchich in Ezra. Say gula, piola. And a name be like it. Miadwapi Madija and Miba, Miaba. Miba would be Biora Mogu. How be that? A good looking at a good chicken at a mirror of Ambio, a pier of Ambio, Taguda Senza, a good looking at a good saying and looking at Pesin and looking at Design and looking at a design and loading at him. Tahulu say Lip Young Jida Hulu say Lip Young Jida and a dear look at looking at the sheet dealer. Dear look at loading and look them at the dealer. Design a dear doing a design good name would have pitching it. ดาผิดติเนโลตรัดฮู้รู้สึกกุลิกูจีฮู้รู้สึกกลีเนี่ยตุยจีไล่ดาไม่ผิดติเนาะวูไม่ลุติเนาะวูสุดาเนี่ยป้อตัวมาล่ะลูกตาตะมีอ่ะมีบะเนี่ยแผ่เล่นตะกินยินนีนีเปียวสุล่ะมาตะเส้นเตะมาดิอะญาจีบะอะกูมีบะดิกะตาตะมีดิเยอะคูลุ่ขึ้นน่ะกูอะคูผิดขึ้นน่ะกูเปียวขึ้นไม่ไปดะลูกขึ้นผิดขึ้นเลยไม่ไปดะหาซะ ဖုံးဖုံးတို့ညီကိုနှစ်ယောက်လေခွေးပြင်းအကျေကြီးမှာထောင်ကြခဲ့တာဘဝမှာခံစားခဲ့ရပါတယ်ကျုံခဲ့ရပါတယ်တသက်မမေ့ဘူးမဟုတ်ဘူးနှိပ်ပါမရောက်မချင်းဘဝတိုင်းဘဝတိုင်းမေ့ပါမဟုတ်ဖျားရှင်ကိုရောမြတ်ကြီးအလောင်းတော်ဘဝနဲ့ကျုံခဲ့ရတယ်ကိုမိုက်လို့ကျုံခဲ့တာမဟုတ်ကိုမတိလေးလို့မားပြီးကျုံခဲ့တာကိုမတတ်သေးလို့မားပြီးကျုံခဲ့တာ၄ရှိတယ်ပြင်းပြင်းတော့ ပဝန်းကျင်မိုက်လို့ကျုံခဲ့ရတာ၄ရှိတယ်ပဝန်းကျင်ကနားမလဲလို့ကျုံခဲ့ရတာ၄ရှိအဲ့ဒါတွေကိုဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်ဘွေးမယူကိုယ့်ဟာကိုယ်ဘဝဖြောင်းအောင်ဖြောင်းအောင်ဖြောင်းတန်းအောင်ပဲရှောက်တန်းခဲ့ဘဝဖြောင်းအောင်ပဲရှောက်ခဲ့တာအေးနောက်ဆုံးတော့ဖုံမုံအဲ့လိုထောင်ကြနေတဲ့ညီကိုထောင်ထဲကလွတ်အောင်ယုံတယ်ဖုံမုံကိုယ်တိုင်အော်ကြီးဟဲ့ကျင်နေငိုးညီလေး
ဘာရှိလဲငိုတယ်အရာပါရငိုတယ်ဘလို့မှတားမရအောင်ငိုတာဖုံဖုံမိဘစကားလူကြီးစကားနားမထောင်တာမဟုတ်ဘူးတားမရအောင်ငိုပြီးတော့ကိုဖြစ်ချင်တာတွေကြီးပဲအတင်းပြောတာကိုအတွက်မဟုတ်ကိုညီအတွက်နောက်ဆုံးထောင်ကလုံးခွင့်ပေးတယ်ငါသားတဲ့မင်းတို့တောင်ဆုံးပြန်နိုင်သလားဇကိုင်းထီတော့ပေးမပြန်ဘူးတဲ့တောင်ဆုံးပြန်နိုင်သလားပြန်နိုင်တယ်လို့ပြန်ရဲတယ်လို့ ဒါပဲလမ်းခရီးကြီးကိုတခါမှမသွားဘူးတဲ့လမ်းကြီးဒီမုတ်ပလင်လေခွင်းကနေပြီးတော့စစ်တောင်းလေခွင်းတွေကနေပြီးတော့မုတ်ပလင်ဘူရာကိုသွားမှာမုတ်ပလင်ဘူရာကနေပြီးတော့တောင်စွန်းဘူရာကိုသွားမလို့မြိုင်ဘက်ပြန်သွားမှာကိုကြီးလေးထောင်ကြနေလို့ကိုထောင်ကြနေလို့
သူတို့တွေကလည်းဇက်ပွဲကနောက်ထပ်3ရက်စောင့်မအောင်နှစ်ရက်စောင့်မအောင်နောက်နေ့စောင့်မှာမစောင့်နိုင်တော့ဘူးလို့အော်ကြီးချင်းငိုတာငိုပြီးတော့မှညီခေါ်လက်ဆွဲပတ်စံလေးပေးလိုက်တယ်20လားပတ်စံလေး20ပေးလိုက်တယ်တို့ကြည့်ကြီးနဲ့ကားကြီးတွေလိုင်းကားခေါ်တာပေါ့ရွာထွက်တဲ့ကားပေါ့ညီကိုနဲ့ရောက်ခုံမိုးပေါ်တက်လိုက်လားလေကတဲ့ယူမှဒီလိုလူလိုင်းလူလိုင်းနဲ့ကိုညီကိုကိုဆွဲပြီးဖက်ပြီးလား กลุกลิ้งกลุกลิ้งเนี่ยมุบเปลี่ยนปูดาอย่างไล่จี้ยอกบดุฤาบ่ลุจ๋าเลยตะคามามาอเป็ดไม่ถั่วปูดาอะคุมุบเปลี่ยนปูดามาเล่มั่วเวไปไม่รู้ไม่ชูกั่วกูตั้วโตดากะลีเล่มั่วเวกะลีเล่มั่วเวย่าดาเวมณีบาเนี่ยตองเปียวได้ตัวอ่ะสิแต่มุบผู้เวเมยะถาสิบิตองซ้นตัวอ่ะตองซ้นอ่ะส่อง အဖေကိုအပြစ်မမြင်ဘူးအဖအကိုအပြစ်မမြင်ဘူးအကြီးကိုအပြစ်မမြင်ဒါမဲ့လူကြီးတွေကိုလည်းအပြစ်မမြင်ဘူးလူကြီးတွေစိတ်ဘာလို့သားတွေသမီးတွေကိုခရုမစိုက်တာလဲဘာလို့ကလေးတွေကိုခရုမစိုက်တာသူတို့နဲ့သူတို့နဲ့ကွဲနေတာနှစ်ပေါင်းများစွာကြာပြီတနေ့နဲ့နှစ်သုံးနှစ်ကြာနေပြီအဲ့ဒါပြန်တွေ့ပြီးအပျော်ကြီးပျော်နေတာသားသမီးတွေကိုမေ့နေအဲ့ဒီမုတ်ပလင်ဘူတာကရထားလဲဆိုင်တော့တွေ့ကြည့်ခွဲ
ဟိုးရထားတွေကကြက်လိုက်တာဖယ်တွေကလိုက်လာတဲ့အောင်းမိလေအိမ်နာတွေကအိမ်နာတွေကအနတ်နေနန်းစောအိမ်နာတကားကိုမဘာနဲ့မှကောင်းကြီးထွက်ပြီးတော့ကိုပခုံးနဲ့မတာညီလုတ်တဲ့သူကိုပါအပြင်မဲ့ထွက်ခေါင်းကြီးတန်းလန်းအပြင်ထွက်ပြီးလိုက်လာမဟုတ်ပလင်ပြီးတော့ကြိုက်ကတာကြိုက်ကတာပြီးတော့ကြိုက်ထိုးကြိုက်ထိုးပြီးတော့မယန်းကုန်းလားပြီးတော့မှတောင်စွန်လေးဘူးတာချက် တွေ့ကြည့်လေတထိတ်ထိတ်တဲ့ဘူရာကြော်သွားမှလည်းကြောက်သေးတယ်ပြောချင်တာကလူငယ်ကပဲဖြစ်ဖြစ်လူကြီးကိုလူကြီးကပဲဖြစ်ဖြစ်လူငယ်ကိုတယောက်ကပဲဖြစ်ဖြစ်တယောက်ကိုတယောက်ကပဲဖြစ်ဖြစ်အများကိုအများကပဲဖြစ်တယောက်ကိုဘဝဝင်ကျင်ကပဲတယောက်ကိုတယောက်ကပဲဘဝဝင်ကျင်ဘေးဘီကိုဂယုမစိုက်ဖဲနဲ့ကိုလှုပ်ချင်တာလေးလှုပ်လိုက်ရတာဟာတဖက်လူအတွက်ဘလောက်ခံစားရခက်တယ်လေ တဖက်လူမှာဘလောက်ဒုက္ခရောက်တယ်လေတကယ်လို့များဖုံဖုံတို့ဖူတာမသွားတိုင်းယထာတွဲကြတဲ့စီလို့ပြုတ်ကြတယ်ဒါမှမဟုတ်လမ်းနေမှားသွားမတွေးဝန်စေဟိုင်စက်တနဲ့စက်သုံးနဲ့သားဒါပေမဲ့ကိုကြီးအတွက်ကိုထောင်ထဲကဆွဲထုတ်ပြီးတော့ခေါ်လာပြီးတယ်တောင်းစွန်ရောက်သွားတယ်တောင်းစွန်ဘူးတာကြတော့ဆင်းတော့တာပေါ့ဟိုမှာအတော်တွေရှိတယ်အဖွားတွေရှိတယ်အဖေတွေရှိတယ်ပါကြီးပါတွေတွေရှိတယ် ဒါလေးပါလို့ပြောရတာလေဆိုရင်ဒါလေးအကြောင်းပြုပြီးဖုံဖုံမအသိဉာဏ်တွေတိုးလာတယ်ဖုံဖုံဘဝအတွက်ကိုညီကိုကိုစောင့်ရှောက်တာဖြစ်လာတယ်လူကြီးနဲ့လူငယ်ဆက်ဆံရေးမှာကိုဆိုရင်လူငယ်တွေကိုဘယ်တော့မှဘလို့အဲ့လိုတွေမဆက်ဆံတော့ဘူးဖြစ်လာတယ်အဲ့ဒါဟာသူများကိုအပြစ်တင်ပြီးပြောတာမဟုတ်ပါဘူးဘသူတွေဘာတွေပဲသူ့ဝါသနာသူ့အကြိုက်သူ့စရိုက်သူ့အလိုသူ့ဆန္ဒနဲ့သူ့လှုပ်ချင်
ဒီလိုမျိုးဖြစ်နေတာဟာကိုယ့်အတွက်အလွန်တန်ဖို့ကြီးပါတယ်အဲ့ဒါအတွက်ပဲဖုံးဖုံးမှာဘဝဖြောင်းဖြောင်းလာအောင်ရှောက်လာဖြစ်တာပါပဲဒါလေးတွေကိုသိပြီးတော့ ဘုဟုတ္တအတိညာနေရပြီကိုဘလို့လုံးတဲ့နေကိုဘယ်နေရာမှာပါဝင်တဲ့နေအဲ့ဒါတွေကိုနားလည်ပြီးတော့ကိုဘဝကိုလည်းဖြောင်းတန်းအောင်ရှောက်လန်းပြီးတော့ရည်မှန်းတဲ့အတိုင်းပြည့်စုံအောင်မြင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း